ဒါနာဆောင်းရှောက်ရေးအဖွဲ့ကြောင့်ဒါနာတော်တန်ရှင်းတည်တဲ့ပွားများနေသည်ဟုအားလုံးသိရှိလက်ခံအားပေးလျက်ရှိပါသည်အားလုံးငြိမ်းချမ်းလွတ်မြောက်နိုင်ပင်ရောက်ကြပါစေ ကွန်ရက်ရှာဝင်အပွဲအုံငင်းဦးစုတော်နေပါတယ်အုံငင်းဦးစုတော်တဲ့လမ်းကလေးပါဒါလေးကိုပြကြည့်လို့ပါဘာမဖြစ်လာရောက်ပြီလှူဒန်းမယ်ဆိုရင်ဒီလမ်းတိုင်းဒီလမ်းမှာအီဇီကုန်တိုက်ကြီးပြီးဖို့နဲ့ဒီလမ်းကြောင်းရောက်ပါတော့အုံချမ်းတာပါအုံချမ်းတာပါအုံချမ်းတာလမ်းဘူဝမြဆောင်ရှောက်ကြီးကလမ်းဒါမို့မဘူဝဆောင်ရှောက်ကြီးကဆိုလူတိများကြပါတယ် ကောင်းပါပြီဦးဇင်းအခုစတင်ပြီးတော့ထွက်ခေါ်လာတာဘုသူ့ကိုဖုန်းဆက်လိုက်ပါဦးမယ်ညနေဦးဇင်းသူနဲ့တိုင်ပင်ပြီးတော့လာခဲ့မယ်လို့လည်းပြောပြပါပြီဆိုတော့ဦးဇင်းတို့ဒါနာကိုဘယ်လိုပြုသလဲဆိုတာကိုဘယ်လိုပြုသင့်တယ်လဲဆိုတာတဲ့ကိုပြုတဲ့ဒါနာအကျိုးများစေဖို့ဦးဇင်းတင်ပြပေးတာပါ ဒီဘက်ကချက်တယ်ဘက်ကဥစားကြားတယ်ဟိုတော့ပြည်ရီပေါ်နေအောင်ဒပြီလန်ဒီကရင်နဲ့လန်ဒီကရင်တက်လန်ဟယ်လို ဟေးငါရာသာတိညာတက်လန်းနဲ့လန်းနာရောက်ပြီမေပင်နာမှာရာသာတိရေရောဟိုအချို့ထလာအောင်မယ်အေးဟုတ်ပြီလာနေပြီတိမင်္ဂလာတက်လန်းအေးအေးတိမင်္ဂလာတက်လန်းအေးလာတော့လာနေပြီအဲအခုမှပဲထွက်လာတယ်အေးဒါတိမင်္ဂလာတက်လန်းကိုခေါ်ရဲတဲ့ဓမ္မမေဆိုပြီးဒီနားမှာဟာလာတိမင်္ဂလာတော့ဒီဘက်ကတက်လန်း ဟိုကနှစ်လန်းအနှစ်လန်းနှစ်သွေးပေါ့လေအဲ့လိုရှိပါတယ်ဒါဒီမင်္ဂလာတက်လန်းဝင်ရတာမှာလူရှင်များအတွက်လည်းအဆင်ပြေအောင်ပေါ့ဒီလန်းကြီးတဆုံးလိုက်သွားမှာပေါ့အင်းအင်းအဲ့ဘုဆန်ရောက်ပါဘယ်နှကားလေးနဲ့လာခဲ့တာအောင်မြင်ဦးမြင်ပြန်ရစီမလို့ นาวีลาเนี่ยดีอ่ะเอ้ยดีลูกค้าของจี้เนี่ยเลิกมาซะแล้วอ๋อนี้อ๋อมีมาว่ะหลุนก้าวได้ซะเลิกเลยยามมีละก้าเปลี่ยนตื้นနိုင်นั้นซะก็ก้าวน่ะพออืมอุเซนกูโหลลายออกพี่รอหลุนเนี่ยอาจารย์เนี่ยฮะญาติลุงไงดิตุ๊ดเสจินโหลหลุนไหลหลุนไหลมีมีไอ้อลึกโกตําโบทาแกอ๋อเล่ไม่ชื่อมาตุ๊ดพออ๋อตุ๊ดเตอ๋อจูซาได้อยู่เนี่ยเดี๋ยวกูลายออกตีน่ะอืมเอ้ ဒီလူလူတိုင်းလိုက်တဲ့အကြောင်းတရားကြီးအားလုံးကလည်အများအတွက်အားတက်ဖို့ပါပဲအဲ့ဒီဟိုင်ဟိုင်ဟိုင်အပေါ်မတက်ဖက်နဲ့အောက်မှာပဲထိုင်တာကောင်းမယ်တူတယ်ဒီကမကြီးအပေါ်မတက်ဖက်နဲ့အောက်မှာပဲထိုင်တာကောင်းမယ်ခုံကောင်းပြရဟမ်ခုံကောင်းပြဘယ်လိုခုံမကောင်းတာလဲကျိုးနေရတရားအဲ့ကောင်းတဲ့ခုံလေးသွားရှာလိုက်ပါ ပေါင်းဆိုတော့อืมๆๆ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 ๆ
Okay. Du meinst neue Mühe, Herr Allgemein.
muy bien, Yutara. Muy bien, pero no te voy a decir. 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 No อ๋อนี่กောက်ถาเวล่ะติมาตะบี้ดอเลยเนเน่ป้าๆบ่เพียอ๋ออืมๆๆๆๆอ่าไปเนี่ยเพียเอ้ามันไม่สมัยอยู่เว้ยอ๋อนะฮะตาตาลิมาเยอะฮั่นล่ะมันไม่สมัยซี้ดาลิโดบ่จ๋าเลยจ้ะเฮ้ยถ่ายกว่าง่าแลไม่ไอ้เนี่ยก็ยောက်ล่ะฮะเฮ้ๆๆเมียมากูมาฮะเล่มาบ่เว้ยอุจานี่บ่ล่ะ ai em nhà mình nói cho lẹ thằng bài rồi nhưng mà xin mình tiền oh em gì vụ tiền gì vụ tiền mình là lúc ngã lúc là không à giá cả nữa mình chưa nên đu lại bà là một ngã lấy ông này mà nó anh hữu sa mình này cái đó này thay dây này này cao nào đấy và gì gì là mình trong mà đan tiền này thằng mà quá come the lo ai me ai ai ma ma thai ne lo ai ko khong ne ba thai ne do de ma ai khong ne yu la la ya ba le ma ko ko me do na ya ho ai le yo thai la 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 me le thai la o mien na thauk tha la yui so ngou ne la ai bo ai bo o mien di chi ma le ba pyat twa la lo la ma ma phya o อ๋อไอ้โหปฐมาต้องบมุ้งเมี้ยจินน่ะก็တော့เอ้ยบมุ้งอ่ะหลูเดียวไอ้บวชตะไม้งูโหมาตั้นติน่ะมาตะไม้นี่มาขนาดทายเมียขนาดทายไอ้มาทายอ๋อเอ้ออ๋อบ่ยีจิดาบมุ้งขอโทษครับทายยาตะไม้ยาดีหน้าตวนดูทายตะไม้ยาไม่เป็นไอ้ถ้าတော့ไอ้တော့เมี้ยอ่ะไม่เปียวบมุ้งอ่ะโหชิมินิตะกะหลอกเผ็ดพี่တော့ติดต่อดิบาเดี๋ยวบมุ้งอ่ะเตียนปี้บาเลยครับเมี้ยสีโหลาได้โห ขี้เส้นนี่แหละย้ายอย่างแกดีเลยโหจั่นแน่หลูนี่ตีดอแล้วลาหลูแน่อ๋อลูกบ่ใช่มั้ยสรุปโดดๆนี่อ่ะบวชนี่ว่ามั้ยだแม้หลูเนี่ยหลูราไอ้พญาเนี่ยเจ้ามาสอบจ๋าตะแกหลูอะเนี่ยตะแกไม่หลูจ๋าอูเมนเอาเมนลาเลยมั้ยลูกพ่อยุ่งจิบาเลยอะกูเมนดิปะลงกောက်ทราเลนี่ไม่ซู้หรอกถ้าเราโกไปไหว้หมอบ่ดิไหว้เนี่ยไม่ครับเออกูนักงานน้องอ่ะส่องช่องมาเอาหลุดดูทุบปิดดูเดี๋ยวไหว้ไปแล้วส่องช่องติดเนี่ยหลูงาเ
ကိုဘာသာကိုတာနာကိုကိုတိုင်းမဲ့စောင့်ရှောက်တာဘုံမလို့ခွန်အားတွေပဲဟိုတိုင်းပြည်ကိုပြန်ပြီးအပြစ်တင်နေလို့မပြီးဘူးလေအဲ့ဒါကြောင့်အဲ့တော့မင်းရဲ့နာမည်အရင်ကအောင်ငင်းအောင်ငင်းဦးပဲအခုအသက်ကဘယ်လောက်ရှိရော36ပဲအဲ36 6ဟိုမင်းဘယ်မှာမွေးရလဲမွေးရမှာခင်ဟုတ်လားမုံရမုံရမုံရဘယ်နှမမွေးရလဲအင်းရတဲ့ရက်ကွာအင်းရတဲ့ကလားအောင်ကျန်းသာကမျိုးရရှိအောင်ကျန်းသာပြဿနာအောင်ကြောင်းနေတဲ့မျိုးရရှိကဲတကမကြီးလာထိုင်ရမိုင်းအောက်မှာချထိုင်ရခင်ဗျာလေးပြေးလိုက်တကမကြီးအဲ့ထိုင်ခင်ဗျာတရံရောက်လာဟုတ်သမီးဒါလေးရံရောက်လာမှာမန္တလေးကိုအဖေရိုက်လို့ထွက်ပြေးလာဘလို့မအဖေအဖေနာမည်ဘယ်လိုဟောဦးဖိုးစင်ဟောဦးလက်မြင့်ချီးသေးလားတော့အခုသုံးသွားပြီခင်ဗျာဩအဲ့တော့အဖေကမင်းကိုပဲရိုက်ထားလားအမိပါရိုက်သေးလားအကုန်လုံးကိုရိုက်တာသာသမီမှန်တယ်ဗျာအမေနဲ့ကွဲသွားတော့ပူလို့တာတတိတော်လည်းရိုက်တာဒီမှာမဆိုင်ရဘူးအင်းဒီရောက်မှအခုတဝင်းခွဲတွေကဘောတော့မင်းကလောက်ပြန်တာအောင်မဟုတ်ပါဘူးဒါဘုံမအင်တာဗျူးကိစ္စအင်းပတိလေးပတ်ပေးဒီနားမှာဒီမှာဘာလို့မင်းနဲ့စကားပြောတာအားရမှုကောင်းတယ်မင်းမှအတူတူနေရှင်ဘယ်နှတန်းဒီကြောင်းနေနေလဲနှွားဘယ်လိုပြောမလဲဟောပေါ့ညီမရောင်းမှာဘယ်လိုမျိုးစကေးရဲ့ဆန္ဒရဲ့စကူးရဲ့ဆိုရှိတယ်ကျွန်တော်ကအကြောင်းဘက်ကိုမင်းမိဘမဲ့ကြောင်းသွားနေတာလား
အဲ့ဒီမှာကြီးပြင်းရတယ်။အော်အဲ့တော့ဒကမအကြအမေရင်တော့ဟုတ်လို့လား။မေရင်အဲ့ဒါမင်းဘယ်လိုသိတယ်။ဟိုလိုမျိုးပေါ့။သူစကားပြောရလို့ပြောရမယ်ခင်ဗျာ။ဒါလို့ဆိုကျွန်တော်ကလေးတယောက်ကမေးလိုက်တယ်။ဟိုဟာဒီကအကိုကြီးရဲ့အမေအရင်လို့ဘယ်လိုသတ်မှတ်လိုက်လဲ။ဘုရားကိုင်းသားနာတောက်ချော်ရဲ့အဖွဲ့ရေကျက်နဲ့တန်တိတ်ခံများတင်းငញ្ញန်းကိုအခြေခံ၍အမျိုးဘာသာတာနာတည်တိုင်းရေးအတွက်ကြိုးစားဆောင်ရွက်နေ။နှစ်မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာနာတော်တိုးတက်စီပင်အောင်ဆောင်ရွက်နေ။သုံးအမျိုးဘာသာတာနာတော်ခုထုံးလုပ်၍မိမိကောင်စားရေးအတွက်စော်ကားနှောက်ယှက်ဖြည့်ဆည်းသူများကိုဖော်ထုတ်တားဆီးကာကွယ်နေ။လေးမိမိခန္ဓာအသက်မငဲ့ကွက်ဖယ်နိဗ္ဗာန်တရားရရှိအောင်ကြိုးစားအထောက်ရမှာဖြစ်တဲ့ကဲ့သို့အမျိုးဘာသာတာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖယ်ကာကွယ်တားဆီးကြိုးစားဆောင်ရွက်သွားပြီးရွေချက်နဲ့တန်တိတန်ချပြီးတော့အမျိုးဘာသာတာနာအတွက်ဆောင်ရွက်နေပါလေ။